อายุอายุประมาณนะอายุประมาณนะอายุอันใดสิบอายุอันใดสิอายุอันสี่ใดอายุอันใดสิอายุอันสี่ใดเอร่าที่กันยูบายุงตัดใจยุงขอเลยอายุอันสี่ใดอะคุอตังอันสี่ใดสก้าคนอันสี่ใดเขาเก่าเย็นเย็นมาลาเอร่าสมัครอายุใจสี่ส่วนว่ายูบายุงก็เส้นเขาเก่าโอ้ยไม่ค่อยจีบว่าจีบเจระบงตันนำบาลาเลยเอออายุอาจารย์สิมูเออกิเลสาก็อายุอาจารย์สิโกอายุมันอุ่นแห้งเออลูกชายพระฤาษีก็เออกิเลสาอายุมันหกูเออลูกชายอายุอาจารย์สิโกอายุสิจารย์บอกอายุพระฤาษีสิจารย์โอ้กิเลสก็อายุมันอยู่อยู่ไหนเออหลวงมาตัวเมษีเนี่ยมีมีงานเมียดีกว่าญาติงานเมียดีกว่าเอออายุอาจารย์สี่ขอเลยอายุอาจารย์สี่ขอโอ้กิเลสก็อายุมันอยู่ไหนอยู่เออมันอยู่ไหนนั่นเนี่ยเราเลยคิดแต่อุมาเออโกวนเนี่ยก็วิเปบาลามะอุปาทานเนี่ยขันธ์บาลามะบ่วิเปก็สิแท้บาลามะวิเปก็บาลามะตนาทิฏฐิบาลามะโหๆๆสิเนตาก็อายุอยู่နိုင်แกโกวนเนี่ยก็แลกามะมาเจ็บกันแลกามะอายุဒါကြောင့်ကာမေတုကာမကနှစ်ခါကာမေတုကာမတုခံလိကညောကောအဲ့ဒါကြည့်ကိုယ်ကလည်းကာမလောဘပါမဒီပဲအာယုံကိုလည်းအာယုံဥနိုင်တယ်အဲကာမေတုကာမနှစ်ခါဖြစ်အကုန်ဆိုင်ကိုယ်ကလည်းကာမပါမသူကလည်းကာမဖြစ်မှအဲ့လိုမှว่าวัตถุกามะดีกว่ากิเลสกามะดีกว่าแล้วโลภปามะทิฏฐิปามะเอวาโหอายุอยู่ไหนเลยเออๆๆรู้ใจถ้าอย่างกามเหตุกามะทุกขังนี่กันเนาะพอกามเหตุก็วัตถุอายุกายุวิปายุสร้างได้ยากเลยวิบากยังเลวซะซะเนี่ยผมปัญญาติปาล่ะพี่บ่อุมาโกยังเลยก้าวเงินบ่ก็เปลี่ยนตัวเลยออกกะยาบังรู้แต่กรรมนี่แหละทะชินโอเลยเออเตียเลยท่านเสี่ยวตัวเลยซะทีอ่ะทะชินท่านเนี่ยโหว่ากามเนี่ยโหลดินเนี่ยกามเนี่ยตูมะเออไอ้ห่ามาเปียตัวเลยย่อจาวะตูมะถ้าอย่างกามเหตุกามตุขันธิกานิโรธก็ทีนี้ซึ่งยะคิดะสกุปาละมะเตยี้โกยกถ้วยตัวเลยตูเร่บ่ตัวเรอะทิ้งขวยเรกอมาเรทะชินจาเรพุงนี้เนี่ยตู่อุเรเลยจาเรตูเรอะยันนาปะกุนี้အဲ့ဒီပြန်ကြမ်းရမယ်ခဏနေပါအောင်ဆိုတာသူကဘုန်းကြီးကြီးထားပြီးဆက်ပြီးတော့သူကအဲ့ဒီတော့ရဲသွားတယ်သူကအဲ့ဒီကောင်မလေးနဲ့ဟွာပြီနေတာရက်စောင့်နေတာပေါ့ရက်စောင့်နေတာရမမမမငါတောင်မှမဆိုင်နေတော့မမနဲ့ငါနဲ့မဆိုင်တော့ဘူးဟွာသူကလေးညိသားလေးလွတ်လိုက်တာအကိုအကိုကလူရမ်းသာကြီးပေါ့ညီရလည်းလူရမ်းသာကြီးပဲအဲ့ဒီတော့တော်ရဲမှာတရားဆိုလို့မျက်စိယောဂါပြုလို့မျက်စိကသူကမထိုင်မဲ့ကျင်တော့
နှလုံးထဲကိုဆေးရမဝင်ဘူးအိတ်မှဝင်တာအဲ့တဲ့ဤရဘုရားကသူကမလုပ်ဘူးအဲမဲဆေးရဆေးကမဝင်ဘူးဝင်တော့သို့ဆိုလာတယ်သို့ဆိုလာတော့သူခတ်တဲ့ဆေးရမှဝင်မယ်နဲ့ဆိုတော့ဆေးစရာကမလာဘူးပြစ်သားလိုက်တာအဲ့ဒီမျိုးလုံးပေါက်သွားတယ်မျိုးလုံးလည်းပေါက်သွားတော့အရာကလည်းမရှိတော့ဘူးအဲမျိုးလုံးနဲ့ရာကနဲ့ကလည်းအဲလိုဆက်တယ်ရဲ့အဲဒါဂုဆိုင်အဲဒါစိတ်မျက်လုံးဒီပဂရိဒီကမျက်လုံးမဟုတ်ဘူးစိတ်ကကာမကွဲကွဲကွဲအောင်လုပ်ရတယ်ညဘုရားဆိုတော့ကွဲတာကွဲအောင်လုပ်ရတယ်ဘယ်လိုကာမကာမေတုအဲ့ဒါဘယ်ကမရတော့ဝတ္ထုကာမကာမေတုဆိုဘာတော့ဝတ္ထုကာမဆိုအာယုံ၅ပါးဝတ္ထုကာမဆိုဘာတော့အာယုံ၅ပါးအဲအဲ့လိုပြရတယ်ကာမဒုက္ခံလေးကညူတော့နောက်ကမကဘာကမရတော့ကိုကိုလောဘရတယ်ကိုလောဘနဲ့ဒိဋ္ဌိနောက်ကမကဘာရတော့ကိုရဲ့လောဘရှိပြီးတော့အဲ့လိုစဉ်းစားမှຍາກາສາຜິດແດ່ອິລິດາອາຍຸງກະໂຫຍາກາອາຍຸງບໍ່ຮູ້ດຽວແມ່ນອາຍຸງນີ້ອິລິດາບໍ່ເຮົາແດ່ອາຍຸງບໍ່ອາຍຸງບໍ່ປິດແນ່ຫືອິລິດາບໍ່ເຮົາແດ່ສິດກະຈໍມີບໍ່ລະອໍດິດດິດດາມັດຕະລູຂໍປິດແດ່ຄານີ້ບໍອັນເສກຄົງແດ່ກໍຕ້ອງຕ້ອງຕ້ອງຕົ້ວແດ່ຄານີ້ບໍအဲ့ဒီခံရမှာဆိုလို့ရှိရင်အဲလောဘဒိဋ္ဌိနဲ့မကြည့်ဘူးမြင်မိလားဥမာဝတ်သားမကြိုက်တဲ့လူဝတ်သားကြည့်ကြည့်ရှားကြည့်စားမလားအဲ့လိုသဘောမျိုးအဲ့လိုသဘောမျိုးဒီရောအာယုံကရိုးရိုးအာယုံကိုပြိတ္တာကအာယုံမကြည့်ဘူးပဂရိအရှိအတိုင်းအာယုံပဂရိအရှိအတိုင်းအာယုံဆိုတာမျက်စိကမြင်တာကယူပါယုံနားကကြားတာကသာသာယုံနှာခေါင်းကနမ်းတာကသာသာယုံအဲ့ဒါလူကြီးဟုတ်ကဲ့လားဟုတ်ပါဘူးအဲ့အဲ့ဒါပဂရိအရှိအာယုံဟောစံပဂရိအရှိအာယုံအဲ့အဲ့ဒါကကာမေတုမဟုတ်ဘူးဟုတ်ကဲ့လားဘဂရိအရှိအာယုံကိုပြိလိတာကအာယုံမပြုနိုင်တာပြောတာဟုတ်ကဲ့လားဘဂရိအရှိအာယုံပြိလိတာကအာယုံမပြုဘူးဟုတ်တယ်မို့လားအခုလည်းဒီရိုးရိုးကြည့်သွားတဲ့ခါပေါ့ပြဝင်းတဲ့ကပါမကာမပါမဟုတ်လားဟုတ်ပါဘူးဟိုကကာမနဲ့တွေ့မှအကြီးရာဂသာထတယ်ဟုတ်ကဲ့လားအဲ့လိုဂရုစိုက်ကာမေတုသောဇံကာမတုခံဒီကနိရောဂောကာမတုခံဒီကနိရောဂောအဲ့ဒါနှစ်ခြားနှစ်ခြားရှိတယ်အဲ့ဒီအစွန်းမရောက်မှာဟုတ်ကဲ့လားတရားထိုင်နေတဲ့ဆိုတရားရောက်နေဘယ်လိုဖြစ်ပါမလို့အဲ့လိုနှစ်ခြားရှိမှသိရလားသိပြီနှစ်ခြားရှိမှမသိဘူးလားသိလားသိပါပါဘုရားအရင်ကာမဘာကာမရောဒုက္ခကာမပါဗျာနောက်ကာမဘာကာမရောဒုက္ခကာမပါဗျာအဲကိရိတာကာမကာမဟိုဟိုအရင်ကာမကိုကာမရင်းနှစ်ခုဖြစ်ကာမကာမထားတယ်အဲ့ဒါမှကာမဂုံဖြစ်တယ်အရင်ကာမကကာမမဟုတ်ဘူးဆိုရင်နောက်ကိရိတာကာမမဟုတ်ဘူးကိရိတာကာမကအဲ့ဒီအာယုံကိုအာယုံမပြုဘူးကိရိတာအာယုံချင်းမှအာယုံပြုတယ်ဟောကဝိထုကာမဆိုရစမ်းဝိထုကာမဒီဟာကိရိတာကာမကိရိတာကာမအာယုံကလည်းဝိထုအာယုံဟုတ်ကဲ့လားပြညတ်တွေပါတဲ့အာယုံဟုတ်ကဲ့လားဒါကတော့အတန်မဟုတ်တော့ဘူးအတန်ကိုအာယုံမပြုတော့ဘူးဟုတ်ကဲ့လားနာကြိုက်တဲ့ဟာအာယုံပြီးသွားတယ်။ကြိမ်းပြီလား။ကြိမ်းပါဗျာ။အဲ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 ့ဒါမျိုးကာမကိုခေါ်တယ်အဲ့ဒါ။က
怎么了？是不是？看人啊，给你打骗你的，就这么打的，就这么慢的 ，OK 啦。我还有毛不说的这个，给你打没说的。我给你打呢，先走路来的，难抓着，别抓着，没说，累死嘛，哎呀的，哎，累死嘛的，这看的。我有爱看的这个马里亚不是马上然后我们来一张皮用了我有名人我还说说不定门大了皮的你看没有多少家要不爱人的娘们我比好像那是比他他就他没就是阿勇师傅好不啦娘老的娘啊我爱人哭那哭乖呀的乖呀的阿勇那不给你阿勇阿勇头上阿勇不给你阿勇不给你阿勇哎不给你阿勇啊有把勇头上先说有鬼再加勇啊的当说有鬼好不啦这边抓住西武看阿勇说那没啊不给你阿勇压榨油哎鱼巴油呢不给阿油出品呢你大妈啊油巴别抓鼻大妈说油巴这给你这别抓鼻大妈都卡啊大妈啊都卡就比较多讲一下那种别人啊都听说能别抓的他别抓肉哎哎就是干嘛压个皮的就是干嘛我啊阿勇慢里边呢我啊老百姓的是这边学能吃多少米好不啦哎就过去这个姜妈和压个皮的就是那姑妈也有啦哎就像干妈都干妈就干你干你要过多少干妈干嘛呢你看不出去呢好不啦你看不出去呢压个皮的你看不出去把皮走啊这他看你压个皮的好不啦我阿勇方你来说这个干嘛呢压个皮的好不啦这里大家哎阿勇忙我阿勇忙你不压的压的是这里阿当我阿勇忙你不不就阿当没有抓压力的那大家有阿大妈呗呗这边的亲属的家的呗这个妈的亲属妈呗都没多少要花没啦哎呀巴肉大妈的家大妈都头上大妈都看着感觉有个我家叫做奥家抓不离你要干嘛怎么样妈妈抓你要不你那边你懂没我是不是现在的这些干爷爷的我爷爷爷爷八六八六八六这时候没有抓住我们的时候哎抓住我手里有拉的过年有拉的过年六年妈妈啦六年呢这干爷爷妈没有关系怎么杀呀不啊六年这干爷爷爷的这干爷爷的什么来杀了不拉波的波的什么啊什么什么也感觉马萨的一个咯公益性的什么来的让上如理如色因着一样马应该的如本的三本的爱的马的马的马的三类人人的有这时候三种不娃娃不公益性的你也是哎，啥个的你也是？哎，啥路啦？我那没过来呀的。你家那个吧，是。什么这个的？没有呢，没拉那个。我妈那来不及呀的，不呀的嘞，要他妈见呢。从那边是出来呢，我那包里没东西放着啦，就怕嘞。门上那个啥，他妈的，伢子在呢，小姑娘们呢，
အဲ့ဒီကနောက်မှအမှတ်ရတယ်အရင်ကအမှတ်မရဘူး။ကမ္မလေးညားလိုက်မယ်ဆိုရုံတော့မရုံဘူး။နောက်ကြရမှာဩတကယ်သူဆရာပြောတယ်ကမ္မနဲ့ညားပါတော့လားဆိုတော့ညဆုံးပို့ရပြီးတော့ဒီခါအိမ်ပြန်ပြီးတော့အဲ့ဒါရှင်းခုပါလေ။ဒီလိုမျိုးလုံးတစ်ခါမရှိတော့နဲ့ခမင်းပို့ရတော့အဲ့ဒါမျိုးသူသဘောကျရတော့တယ်ဒီနော်တော့အပေါင်းလေးအဲ့ဒါမှာဒီနော်သောရံဒီနော်ပြီးတော့ဘောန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 မနောမထင်တဲ့ဟာကဓမ္မယုံခေါ်တယ်။မနောမထင်တာဘာလို့ဓမ္မယုံပါဗျာ။ဒီကအာယုံတွေကဖုံးနေပြနေတဲ့ကလည်းအဘာပြုနေတော့ဒီပြင်အာယုံတွေမရှိတော့အဲဒီပြင်အာယုံတွေထင်ရတဲ့ပြီးခဲ့တဲ့အာယုံအတိတ်အာယုံဘာလဲတော့အတိတ်အာယုံအဲအတိတ်တို့အနာဂတ်တို့ပြိစ္ဆာန်တို့ခိနာတို့ပဏိတာတို့ဒူရတို့အာတန္နာဆိုစက်တပါးရှိတယ်။အဲဒီကအာယုံတွေဝင်တာတကယ်ဝင်တာမဟုတ်ဘူးတကယ်မထင်ဘူးလားထင်တယ်လားမထင်ပါဘူးဗျာအဲမှာသူ့လက်ရာကတော့ဖြစ်တာပဲကြောက်တာပဲမဟုတ်ဘူးလားမှန်ပါဘူးမြန်မာများတော့မမြင်ခြင်းမနဲ့မြင်နေမကြောက်ဘူးလားကြောက်တာပါဗျာအဲလိုကြောက်သွားတဲ့အဲ့ဒါလည်းကာမေသူလည်းပါတာပဲကြောက်ပါကြောက်ပါတယ်ဆိုမှအဲ့ဒါဘယ်ကရလာတော့ဆိုတော့သမသာဆိုစိတ်ငြိမ်နေလေမငြိမ်ဘူးလားငြိမ်သလားအဲငြိမ်တော့အဝါရောက်တာရူပရောက်သွားတယ်။ဘောင်းနေဆိုမလုပ်ဘူးလားအဲလှုပ်တာရူပလေးပဲတွန်းတာလေးတိုးတာလေးဟောတန်လင်းကတော့တွန်းတာတိုးတာရောက်ရတယ်တွန်းတာနဲ့တိုးတာမှာဝါရောဟုတ်ကလားကောင်းနေလို့ပြောပြီးတွန်းတွန်းတဲ့ဟာလေးကိုယူရတယ်တွန်းတာမှဝိသံမိတာရလက်နာဝဝါရောရဲ့အဲတန်တန်နေကအဲလိုဝါရောကိုယူရတယ်ယူရတယ်ဘောင်းနေကပြင်းညက်တဲ့ဟောကဗရမနဲ့ဆိုရင်စကားပြောရနားရအဲ့ဒါကလည်းအဲဒီလိုယူပယူပကလည်းရူပဖြစ်သွားပြီဥဒ္ဓဝိဇာကဒီကြည့်နေရူပအာယုဖြစ်တော့ကာမအာယုမဟုတ်တော့ဘူးသိပြီလားအဲရူပအာယုဟောတယ်နှကောင်းဆွဲလေဝင်လေတော့မောလားသိမှုသိမှုတော့ဒါတော့ပရမတ်ကိုမြင်မရောက်သေးဘူးနောက်မှပရမတ်ကိုရောက်တာဘရောကဒီလိုမာရဲတိုးတယ်တွန်းတယ်အဲ့လိုပြောပြထားမှအဲတိုးတယ်တွန်းတယ်လေးလုံးမှပရမတ်ကြီးရဲ့ပရမကြီးကြတော့ရုပ်အာယုံဥသွားပြန်ရောတော်ကြကရုပ်မရှိပြန်ဘူးသိတာလေရရှိတော့ရုပ်ပြောင်ညာမြောက်ဖြစ်သွားတယ်ဟုတ်ကလားအဲယူပါတယ်ရုပ်မရှိရင်ညာမရှိတာနိဗ္ဗာန်လားဆိုတော့ဒီလိုလည်းမဟုတ်ဘူအဲသူရအတ္တကိလမတာညောကလည်းပါသွားတယ်ဘယ်ပါသွားလို့ပါသွားတယ်ဟုတ်လို့အတ္တကငါတို့ကပြတ်ွက်လားမပြောက်ဘဲဖြစ်နေအခုကတော့ကာယကံဝိကံမရောကမတည်ဘူးလားအဲသင်္ခါရရောမတည်ဘူးလားတည်ပါတယ်ကိစ္စအရာကြီးကိလေသာတွေရောမတည်ဘူးလားမတည်ပါဘူးအဲတည်တော့ကိလေသာကကိလေသာဝဲသင်္ခါရကကမ္မဝဲကာယကံဝိကံမနောကငါကမ္မဝဲမျက်စိတွေနားတွေနဲ့ခေါင်းတွေကအဲဝိပါကဝဲဆိုတာဝိပါကတရားတွေဖြစ်သွားတယ်ဘာတွေဖြစ်သွားလဲတရားတွေဖြစ်သွားတယ်အဲဘာဝတွေဖြစ်သွားတယ်အဲ့ဒါလေးကိုငါမဟုတ်ဘူးဆိုပြတော့
့အလုပ်ရတယ်အနတ္တဖြစ်သွားတယ်အဲ့ဒါအနတ္တတန်လျာရေးကိုငါလို့ဆိုလို့ပြစ်ပါမလားပြစ်ပါပါဘုရားပြည်လာဝတ်ကဲသောဇံပြည်လာဝတ်ကဲကမ္မဝတ်ကဲကမ္မဝတ်ကဲဝိပကဝတ်ကဲဝိပကဝတ်ကဲအဝတ်တော်မှာလှဲ့တာပါခေါ်တော့ပြည်လာဝတ်ကဲပါဘုရားလဲတော့လဲတော့လည်းဖြစ်တာပဲမဖြစ်ဘူးလားဖြစ်ပါပါဘုရားအဲဖြစ်တယ်အဲကိလေသာကိုကိလေသာမှန်တည်ပြီးကိလေသာမဖြစ်အောင်ဟုတ်ကဲ့လားဟုတ်ပါပါဘုရားအဲတို့သင်္ခါရကတော့ကိလေသာဖြစ်ရင်ဖြစ်မှာပဲမဟုတ်ဘူးလားဟုတ်ပါပါဘုရားနာဝိပါကလည်းကမ္မဖြစ်ရင်ဝိပါကကဖြစ်တာပဲပြီးတော့ဗိမ့်ထားတဲ့လူဖြေးထားတဲ့လူမစားရမနေနိုင်ဘူးဘုရားဝိပါကကကိလေသာမဖြစ်ဘူးလားဖြစ်ပါပါအဲကိလေသာကလည်းဒီကနေ့ကာယကံဝစီကံနဲ့မပြောဘူးလားမပြောပါဘူးမနောကံကလည်းပြောတာပဲအဲကိုယ့်ဘာကိုပြည့်နေတာသူကံပါပဲနဲ့ကာယကံနဲ့ဝိပါကကိုဝက်ကမြင်မှုဓာရဲကြားမှုဓာရဲအဲနာမှုဓာရဲအဲဒီကဝိပါကဝတ်တယ်ပြည့်နေတယ်တခုကတခုကိုဖြစ်စေတယ်တခုကတခုကိုဖြစ်စေတယ်အဲအဲ့လိုမျိုးလုံးမလက်မအဲ့ဒါမှဝတ်တန်တရားတန်ခါလက်လက်နေတော့တန်တန်တရားဝတ်သုံးပါလက်တော့ဝတ်တန်တရားကိလေသာပါလက်တော့ကိလေသာတန်တရားနဲ့ဒီလိုပြည့်သွားတယ်ဟုတ်ပါလားမှန်ပါပါတန်တရားဖြစ်တော့တန်တရားဆိုလက်ပတ္တာကိုမပြတ်ဖြစ်တာကိုအဘုသင်္နာပုဒ္ဓမာနာသံသာရောတိပုံစတိသောဇံမပြတ်ဖြစ်တာကိုတန်လျာလို့ခေါ်တယ်မပြတ်လေသာဖြစ်လေပါမပြတ်လေသာဖြစ်လေပါတန်လျာဟုခေါ်သည်တန်လျာဟုခေါ်သည်အဲဟိုပြဲ့တာနဲ့ဒီလိုလဲတာနဲ့မပြတ်ဖြစ်တာမဟုတ်ဘူးလားငုံတာတွေမောတာတွေသွားတာတွေလက်လုံတာတွေမပြတ်မဖြစ်ဘူးလားဖြစ်ပါရဲ့ဗျာတကားပြောတာတွေပါတယ်မြုပ်တက်တာတွေဟုတ်လို့ပြောဒီလိုပြောမပြတ်မဖြစ်ဘူးလားဖြစ်ပါရဲ့ဗျာဘာလို့မပြတ်ဖြစ်တာတော့ဖြစ်ပါရဲ့ဗျာအဲဒါကကြီးတော့ကိုမပြတ်ဖြစ်တာသင်လားဖြစ်ပါရဲ့ဗျာဒါကြောင့်မပြောကြနဲ့ဟဲ့မပြောကြနဲ့ဟဲ့ဓမ္မစာရင်လည်းစကားတွေပြောဟုတ်ကဲ့လားဘာလို့ရင်ဟိုကြောင်းဒီကြောင်းပြောအဲ့ဒါဘာခေါ်တော့မပြတ်ဖြစ်တာပါခေါ်တော့အဘုသိညာပုဒ္ဓမာနာအဘုသိညာပုဒ္ဓမာနာဒီမှာကြီးတော့မြန်မာဖြစ်နေတော့ဘာမှညာမှမတည်ဘူးစကားပြောတာပဲစကားပြောတာပေါ်ဖရနဲ့ဒီလိုပြောမှာပေါ့မဟုတ်ဘူးမပြတ်ဖြစ်ရင်ဘာတော့တန်ဖြာစကားပြီးစားပြီးလက်ဖက်ကစားခြင်းလေစကားပြောနေမှလည်းလက်ဖက်မစားခြင်းဘူးလားအာပြီးတော့ဟိုအိမ်ကြောင်းရောက်သွားဟိုငန်းနေဟိုအိမ်ရဲ့မရောက်ဘူးလားဟုတ်ပါဘူးကြားဘူးရဟိုသေးကဟာရောပါကဟာရောလမ်းကဟာရောကားပေါ်ကဟာရောပြောက်ပြီးပြောတာအဲ့ဒါဘာလို့လာတော့မပြတ်ဖြစ်တာအဲ့ဒါဘာလို့လာတော့မပြတ်ဖြစ်တယ်ဆိုတော့ဟိုကဖြစ်သွားပြီဟိုကပြက်ပြီဒီကချက်ပြက်ဟိုကပြက်သွားချက်ပြက်ပြက်သွားချက်ပြက်ပြက်သွားချက်ပြက်ကိုဘာခေါ်တော့အဲ့ဒါအနိစ္စပေါ့မပြတ်ဖြစ်တာမပြတ်ဖြစ်တာပါဆိုမှအနိစ္စပေါ့ခြေကပြီးသွားတော့ကသတ်ဖြစ်ခြေကပြီးသွားရင်ဘာတော့နောက်ကသတ်ဖြစ်ပါအဲခြေကပြီးသွားရင်ဘာတော့နောက်ကသတ်ဖြစ်အဲ့လိုထပ်ထပ်ဖြစ်တော့အဘုသိညာဟောသောဇံအဘုသိညာမပြတ်ဖြစ်တာကိုသံရောတိသံရာဝေသံရောတိသံရာဝေဘုသတိဆိုအပ်၏ဘုသတိဆိုအပ်၏အဘုသိညာပုတ္တမာနာအဘုသိညာပုတ္တမာနာအာယေအအချက်ပေါ်ကဟိုဗားလက်ဆိုင်တဝေသောအချက်ပေါ်ကဗားလက်ဆိုင်အောက်ကဘာကုန်းပြီးရေးချပြီးတော့စာလုံးအချက်ကစာလုံးအောက်ကစလဲအဲလုံးကြီးတင်းပြီးတော့နားမနားငယ်နှလုံးစင်းကနှလုံးအဲ့ဒါအဘုသိညာဗားလက်တော့အဘုသိညာရေးရပလားအဲအဘုသိညာသုံးလုံးထပ်သွားတယ်ဘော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 အာလာအာလာအာလာရှိကလေဥခေါ်တယ်သူကတိုတဲ့အတန်တိုတော့လေဥခေါ်တယ်အဲ့ဒါရှေ့ကနေနောက်ကနှလုံးသိရတယ်ရှေ့ကရေးချနေလို့ရှိရင်နှလုံးပြရဘူးအီတော့လို့ဒီကနေလို့ရှိရင်နောက်ကနှလုံးမသိရဘူး
ရှေ့ကအဲဒီယခုဆိုတဲ့တလုံးနဲ့ဆိုရင်နှလုံးဆင်းရတယ်အဲလိုမှတ်တာဖိတ်ဥဘာလို့လုံးကြီးတင်ပြီးတယ်မဟုတ်လားနောက်ကကာကြီးနဲ့ကာကုန်းနဲ့ဆင်းရတယ်အဲအဲလိုကြောင့်ရှေ့ကတလုံးနဲ့နေရင်ယခုနေနောက်ကနှလုံးဆင်းရတယ်ရှေ့ကဒီကနေလို့ရှိရင်နှလုံးဆင်းရဘူးဘီဆိုရင်ကုလို့တော့မရဘူးမဟုတ်လားပြေလို့လို့ရှိရင်လည်းတရားဘိတ်ပဲလို့ပဲဖြစ်သွားတယ်ပြေလို့မဖြစ်တော့ဟုတ်ကဲ့လားအဲအဲ့ဒါကဂရုဖြစ်သွားတယ်ဂုံမိဂရုခေါ်တယ်ဘာလဲတော့နောက်ကနှလုံးကြောင့်ရှိတာဂရုဖြစ်သွားတယ်ဒါကတရားလို့ပြောတာပါအဲအဘုသိဏပြောတာမပြတ်တကအဲ့လိုဖြစ်တယ်အကောကောကိုယ့်အကောမပြတ်ဖြစ်တာလည်းကိုယ်ဂရုကဂရုတိုင်းနေအဲ့ဒါတန်လျာမသိတယ်ဘာပြင်းဘာပြက်ပြီဘာပြင်းဘာပြက်ပြီဘာပြင်းဘာပြက်ပြီအဲ့ဒါအဘုဇ္ဇင်ဟာပဲမပြက်ဖြစ်တာကိုဘာခေါ်တော့ကဲတက္ကမကြီးတို့စကားပြောတာလားတန်တရားပြစ်တာလားတန်တရားပြစ်တာပါဘုရားအဲ့လိုစာကအဲ့လိုတရားကအဲ့လိုသိတယ်တက္ကမကြီးတို့သိတာကငါတို့စကားပြောတယ်ဒီလိုသိတယ်တရားကသိတာကမပြက်ဖြစ်တာတရားကသိတာပါတယ်တော့မပြက်ဖြစ်တာကိုဘာခေါ်တော့အဲစကားပြောတာကြပါခေါ်တော့စကားပြောတာပဲစကားပြောပြန်လာတယ်အိမ်ရောက်လည်းပြန်လာတယ်တရားကြိုက်မှလည်းစကားတွေပြောပြန်လာတယ်ဖြစ်တယ်ပြည့်တယ်လို့ပြီးတော့လည်းပြန်လာတာပဲအဘောဆင်းတာမပြတ်ဖြစ်တာသိသေးလားမသိရင်တော့တန်တရားလို့သိသေးလားသိပါပါတန်တရားလို့မသိရင်ဒုက္ခလို့သိသေးလားသိပါပါအဲလိုအဲလိုအဲလိုအဘောဆင်းတာပုဒ္ဒမာနာအဘုဒ္ဓေနာဘုရားတန်တရာဟောဒီဘုသတိတန်တရာဟောဒီဘုသတိအဲ့ဒါတန်တရာဆိုတော့မပြတ်ဖြစ်တာကိုပြန်ရောတယ်ခွလင်ဝင်လည်းမပြတ်ဖြစ်နေတာပဲစိတ်ကြံတာလည်းမပြတ်ဖြစ်နေတာပဲသူခိုင်းနေတာကိုဘာလုပ်တာတော့အဲနားနေတာတရားနာနေတာလည်းမပြတ်ဖြစ်နေတာပဲအဲ့ဒါတန်တရာဟောတယ်အဲ့ဒီတန်တရာကြီးကိုမပြတ်မဖြစ်ရှင်တော့ဘူးဆိုတော့ပြောဒီညင်းလို့ရတယ်တရားသာထိုင်နေညီမမညီမပဲမပြတ်ဖြစ်တာကလည်းမသိဘူးလေဟိုရောက်ဒီရောက်ရောက်နေအဲ့ဒါကလည်းမပြတ်ဖြစ်တာပဲဘာဖြစ်တာလို့ဖြစ်တာတော့ဗျာကျဲမှဖြစ်သလားမပြတ်ဖြစ်သလားကျဲမှကြာမှကြာမှဖြစ်မှာကဒီကျဲကျဲဖြစ်တယ်ခေါ်တယ်အကြာမှရအချက်ချင်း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 ဖြစ်တာကိုအဲ့ဒါမပြတ်ဖြစ်တယ်လို့ခေါ်တယ်မဟုတ်လားသမင်းကနေလဲစကားမပြောဘူးလားပြောပါဘူးအဲသမင်းကပါဇက်ကပြောတာစကားဝါတာကသွားတာဝါစကားကအတန်ကထွက်ပြီးတော့မျိုးချတာကရုပ်ကယူမျိုးအဲစိတ်ကဝါကျန်းဒီပြေကငယ်ဦးပြေဆက်လိုက်တိုင်းနေအဲဒုက္ခတွေဖြစ်တာဒုက္ခလည်းဖြစ်လို့လည်းပြင်းမမရှိပါဘူးမပြတ်ဖြစ်နေဟုတ်ကဲ့လားမပြတ်ဖြစ်တာကိုဘာခေါ်တော့မင်းမကြီးကလည်းဟိုကြည့်ကြည့်ကြည့်အဲ့ဒါကိုမပြတ်ဖြစ်တယ်လို့ခေါ်တယ်ပုဂ္ဂိုလ်တွေဘာလုပ်တာခေါ်တော့ရုံးတက်တာစာစင်တာလည်းဘာလုပ်တာတော့အဲ့အဲ့လိုမပြတ်ဖြစ်တာမှဒါဓမ္မသံတန်တရားမှသိတယ်ဘာတန်တရားတော့ကံတန်တရားဘာတန်တရားတော့ကိလေသာတန်တရားကံတန်တရားဝိဘက်တန်တရားဒီဆုံးမှုပဲရှိတာပဲဣဒာဝေဣဒာဝေကမ္မဝေကမ္မဝေဥပါကဝေဥပါကဝေအဝိဇ္ဇာကကိစ္စဝေဝိဇ္ဇာကိစ္စဝေသင်္ခါရကကံကမ္မဝေအဲဒါကြီးကိုယ့်အကူသိပြီအဲ့ဒါအဲ့ဒါမပြတ်ဖြစ်တယ်လို့မှတ်တာဟိုဟောကဇေဝိုင်းကဟိုသာနဲ့ရေးပြတယ်အာဒီကကိုယ်ကိုဖြစ်တာပြောတယ်မဟုတ်ဘူးလားသဘောကြီးကိုပြောပြနေတယ်ဟောမပြတ်ကဒီလိုဖြစ်တာပါလေလားမဟုတ်လားသုံးမှုတယ်သုံးမှုတယ်ရင်ဓမ္မကြီးတို့ကိုကြီးကဘာဝကြီးတော့အဲဒီဥပါကဝကြီးကကိလေသာမဖြစ်ဘူးလားဖြစ်ရင်ဘာဝတော့ဒီကစကားတွေမပြောဘူးလားပြောပါဗျာစကားပြောတာဘာဝတော့ပြောပါဗျာကဲဝတ်ကလွတ်သေးလားပြောပါဗျာအဲ့ဒီမှာလွတ်မှာအဲ့ဒါဝတ်မှန်းသိမှလွတ်မှာစကားကိုလည်းဝတ်မှန်းမသိဘူးမျက်စိမြင်တာကိုလည်းဝတ်မှန်းမသိဘူးမဟုတ်ဘူးလားပြောပါဗျာရေးစုတာရောဝတ်မှန်းမသိဘူးအကုန်လုံးဝတ်တည်းပဲ
ဘယ်နှခုရှိတော့သုံးပါပါဘုရားအဲတုံးတယ်အဲဝတ်တယ်ဆိုမပြတ်ဖြစ်တာကိုတန်တရားလို့ခေါ်တယ်အဲ့တန်တရားကိုဝတ်လို့ခေါ်တယ်လဲ့တာကိုဘာလို့လဲ့တယ်လဲ့လဲ့ပြီးတော့ဖြစ်တယ်လဲ့လဲ့ပြီးဘာလို့ဖြစ်တာအဲ့ဒါကိုဝတ်လို့ခေါ်တယ်သူကအတိတ်ကအဲ့လိုစီစီသွားတာကလေဒကမာကြီးတို့ကတော့အဲ့လိုစီစီသွားတယ်ကလေမျိုးဝတ်လို့ဆိုဝတ်လို့ဝတ်တည်တာပဲဘာကိုဝတ်လို့ခမန်းတည်ဘူးသူဘာကိုဝတ်လို့ခေါ်တော့မပြတ်ဖြစ်တာအဲမပြတ်ဖြစ်တာကိုဝတ်လို့လည်းခေါ်တယ်တန်တရားပြက်လို့လည်းခေါ်တယ်ဟုတ်လားစိတ်ရုပ်ကြီးလို့ခေါ်တယ်မခေါ်လို့မရဘူးလားအဲ့ဒါပြိဿသုံးမှာစိတ်ရုပ်ဘယ်ပေါ်တယ်မှာလဲနေလို့ဆိုအဲ့ဒါလူတွေအပေါ်မှာလဲနေတယ်ဟုတ်ကလားဟုတ်ပါဘူးဟိုမှာရက်လို့ရတယ်ငါ့ပေါ်မှာတန်တရားကြီးကလဲနေလူတွေအပေါ်မှာလဲနေတယ်လူတွေကလဲတယ်လို့မသိဘူးလားရှင်တော့ငါရောလဲနေလို့မသိဘူးလားသိပါပါဘုရားဟုတ်ကဲ့ငါအပေါ်မှာသူလဲနေတဲ့ဟာဘာတဲ့တော့ငါအပေါ်မှာလဲနေတာအဲမသိဘူးလားအဲသိတဲ့ဟာကညာပေါ့အရင်ကတန်မြာကြီးကလဲတယ်ငါကြီးပဲလဲတယ်မျိုးမပြောက်ဘူးလားဘယ်နေရာကထွက်မလို့ခါသိသေးလားသိပါပါဘုရားပြီးတော့ငါမဟုတ်ဘူးအကမူလာငါပေါ်မှာလဲနေတယ်ဘယ်မှာလဲတော့ငါပေါ်မှာလဲနေတယ်အရင်ကငါလဲနေတယ်လို့မသိဘူးလားသိပါပါဘုရားအဲငါကြီးကလဲနေတယ်ဆိုတော့ဒကမာကြီးပဲပြေးလို့လွတ်အောင်မလို့ဟိုကတဘိုးကြီးနဲ့ချီးထားတယ်မဟုတ်လားသူကဟိုကတဘိုးကြီးချီးကြီးနဲ့လည်းနှလုံးထဲကားနေတယ်ပြီးတော့တဘိုးကြီးကလည်းဒီလိုလှုပ်ထားနေတယ်လေဘင်းကြီးနဲ့ဒီလိုဆိုင်ထားနေတယ်ဒုတ်ကြီးနဲ့ဝါအိုးဟိုအပုတ်ကြီးနဲ့ဒီလိုထိတ်ထားတာကောင်းပြီပဲထွက်မတော့ထွက်မရပါဘူးခင်ဗျာအဲအဲ့လိုဖြစ်နေတယ်အဲ့လိုဖြစ်နေတယ်အဲ့ဒါဘာလို့ဖြစ်မူဖြစ်နေတော့ငါတန်လျာကိုလဲနေတယ်ဘာတဲ့တော့ငါတန်လျာနေတယ်ငါဆိုဘယ်သူတော်ပြောပါဦးအဲဒါတော့မကြောက်ဘူးလားကြောက်သလားအခုတော့ထွက်ပေါ်ရရငါမဟုတ်သေးလားမဟုတ်ပါဘူးဘယ်သူတွေလဲနေတော့ဝတ်တယ်လည်းအဲကိဋ္တာဝဲသောဇံကိဋ္တာဝဲကမ္မဝဲကမ္မဝဲဝိပါကဝဲဝိပါကဝဲဘယ်လဲရောက်နေဆိုတဘောလုံးကြီးရောက်နေဘယ်လဲရောက်နေဘောလုံးကြီးရောက်နေလေဘင်းကြီးပဲရောက်နေတော့တဘောလုံးကြီးရောက်နေနွားလေဘင်းကြီးလေဒီခါကျတဘောလုံးကြီးမှာအပေါက်ကြီးနှစ်ပေါက်ဖောက်သေးရဲ့အဲ့ဒါမှာတဘောကြီးကြီးချလိုက်သေးတယ်အဲ့ဒီမှာတဘောကြီးရဲ့လေဘင်းကြီးကိုတိုင်းပြီးတော့ဘောကြီးနဲ့ချီလောက်ထားတယ်ဘယ်လက်ပြေလို့ရတယ်မလို့ပြီးတော့နောက်ကကျိုးရတယ်ထွက်ထားလိုက်သေးတယ်အဲ့ဒါဘာကြီးတော့နွားကြီးပါဒကမာကြီးကိုလည်းဘာကြီးတော့နွားကြီးပါအဲ့ငါကြီးလဲနေတယ်ဆိုတော့သူ့ကိုသူကပဲထွက်ပြန်မှာပဲကျွတ်တော့မှာသူကချုပ်ပြန်ပြန်မကျွတ်တော့မဟုတ်ဘူးလားမှန်ပါဗျာသူလည်းထိုင်ပြီးမောင်းတဲ့လူကြီးလည်းဘာကြီးတော့လဲတာပဲသူလည်းဝကြည့်ပဲမဟုတ်ဘူးလားမှန်ပါဗျာအဲ့လိုဖြစ်သွားတယ်အခုတော့ငါ့ပေါ်မှာလဲနေတယ်ဆိုရင်တော့ငါပါသေးလားပါပါဗျာငါရက်ချင်မဖြစ်ဘူးလားဖြစ်ပါဗျာငါမှမရှိပဲနဲ့ရက်ရက်နေတာပေါ့အဲငါရောင်ဆောင်ငါနှကောင်းငါရောင်ဆောင်ငါနှကောင်းအရင်တော့ငါတယောက်တည်းပြည့်ပြည့်နေရမို့လားမှန်ပါဗျာအခုတော့ဘလူကတည်းကတော့ငါရောင်ဆောင်ပါဗျာတန်တရားကတည်းနေတယ်တန်တရားစိတ်ရှိတဲ့လူဘုရားရဟန္တာတော့မှတန်တရားစိတ်ရှိသေးလားရှိပါပါဗျာကဲလက်သေးလားရှိပါပါဗျာရက်တယ်မရဲမရဘူးလားရှိပါပါဗျာအင်ကုဒီမာလာကြီးကိုကဲငါကတော့ရက်ပါပြီမင်းကတော့မရသေးတော့သူ့ကျဲလုပ်တဲ့လူကဘာလုပ်တာတော့အဲသူကျက်လုတဲ့လူကဘာလုတဲ့လုံရောမရက်တဲ့လူဘဂမာကြီးတို့ကဝန်းထဲမှာလဲသူကျက်မလုဘူးလားလုံသလားလုံပါဗျာအဲလုံရင်မရက်သေးဘူးပဲအဲဘုရုမေးရလို့ရောဘဂမာကြီးတို့လက်နေသလားမလဲဘူးလားငါပါရင်လက်နေတယ်ဟုတ်တယ်မလားငါဥစ္စာတဏ္ဍဒိဋ္ဌိမဟုတ်ဘူးလားလောဘရဲ့ဒေါသရဲ့ဒိဋ္ဌိရဲ့လောဘရဲ့မနောကံကြီးမရှိဘူးလားရှိပါပါဘုရားမနောကံကြီးကတမာဒိဋ္ဌိဝင်သွားလိုက်ပြီအဲမနောကံကြီးရဲ့မှာမိစ္ဆာဒိဋ္ဌိရှိသေးလားရှိပါပါဘုရားအပိစ္ဆာရှိသေးလားရှိပါပါဘုရားဇာဘာဒရှိသေးလားရှိပါပါဘုရားဘာဘူးလို့တော့
สมาธิที่อย่างงามหกคือไม่รู้เอาเวลาเล่นนี่ล่ะงามหกกะล่ะพอดูเลยเล่นตรงวุฒิก็เล่นวุฒิอ่ะงามวุฒิล่ะไอ้รู้ตีตัวเลยงามวุฒิหกคือไอ้ที่ก็เล่นล่ะไม่รู้ว่าเล่นตรงสกายมาอีรอว่างามไม่ลงเนี่ยไอ้กูนี่โหกะล่ะไอ้ที่ก็เล่นล่ะအဲ့ဒီမရှိတဲ့မြတ်စွာဘုရားကလည်းသိလားသိပါပါဘုရားအဲ့တော့အဲ့ဒီတန်မြတ်သိတာကြီးကမလို့ခုလည်းလို့သလားသိပါပါဘုရားအခုငါ့ပေါ်မှာမိနေပြီနဲ့တော်စားငါ့ပေါ်မှာမိနေပြီငါလက်တာမှမဟုတ်ပဲငါလက်တာမှမဟုတ်ပဲငါလက်တာမှမဟုတ်ပဲအရင်ကတော့ဟိုကပိုက်နိုင်ကိုဘယ်သူနိုင်တာတော့ကပိုက်နိုင်ဘယ်သူနိုင်တာတော့ကိလေသာနဲ့ကံက၌တာဘယ်လိုလို့ရင်တော့ပဋ္ဌံဘယ်လိုလို့ရင်တော့ကိလေသာကလို့ရင်တယ်ဘယ်လိုက၌တော့ကံလက်သွားလက်ကထုတ်တာကံပေါ့အဲကမ္မဝုနဲ့ပါတော့ကိလေသာပါဗျာအဲကမ္မဝုနဲ့ကိလေသာဝုက၌တာကိုကပိုင်း၌တယ်လို့ဓမ္မရိုးအဲ့ဒါလည်းပဲသိတာအတိအဲ့ဒီအတိကကျင်းရဲ့ဘဒူနိုင်တယ်တော့နိုင်တယ်အဲ့ဒီကိရိတဝုနဲ့ကမ္မဝုမှာမရှိဘဲနဲ့တော့ဘယ်နဲ့လို့ကပိုင်းနိုင်ရှိမလို့အဲ့ဒါလိုပဲဒကမာကြီးတို့တန်လျောက်ဘုရားလည်းအဲ့လိုဒကမာကြီးတို့မှအရေးပါလေဒကမာကြီးကတဘောတော့ကဖြုတ်ရှင်လားမဖြုတ်ရှင်ဘူးလားဖြုတ်ရှင်ပါတယ်ခင်ဗျာအဲ့ဖြုတ်ရှင်ငါမလုပ်နဲ့ဟုတ်ဘူးလားသမာဓိရှိလို့မဟုတ်ဘူးလားမှန်ပါဗျာ။သမာဓိတိမှာ၅ပါးသလားမှန်ပါဗျာ။ဟောတစ္ဆာ၄ပါးပဲပါတယ်။သမာဓိသင်္ကပ္ပရောမှန်ပါဗျာ။၃ပါးပါတယ်။သမာဓိသင်္ကပ္ပကနိက္ခမသင်္ကပ္ပအဖြာပါဒသင်္ကပ္ပအဝိဟိန္ဒသင်္ကပ္ပအဲ့ဒါလည်းမနှောပဲရတယ်။နိက္ခမသင်္ကပ္ပဆိုရင်ဒီကာမမှာဘယ်လိုွက်မလို့ညကမှာသင်္ကပ္ပဆိုဘယ်လိုအားလုံးအဲ့ဒီသဘောတော်ကြီးလောက်တာကဘယ်လိုွက်မလို့မဟုတ်ဘူးလားပြောကြီးနဲ့ဓမ္မကြီးတို့လည်းအဲ့ဒီပြောကြီးနဲ့မနေဘူးလားပုံကြီးတယ်မှာပုံကြီးမှာလေကိုယ်အိမ်ရှိဘေးမှာလေအဲကိုယ်အိမ်ဘေးမှာပုံကြီးနဲ့မနေဘူးလားမနေပါဘူးခင်ဗျာသဘောကြီးနဲ့ရပ်ပဲနေရောရပ်ပြီးနေတာတော့ဘယ်မှမသွားရဘူးကျန်တော့ပဲကြာရုံနဲ့တမာဓိဋ္ဌိပဲတွေ့ရတယ်ဒကမာကြီးတို့လည်းပေါက်မဟုတ်ဘူးလားတမာဓိဋ္ဌိကဒုက္ခသစ္စာသမုဒိယသစ္စာပြိတ္တဝုကြီးကဘာသစ္စာတော့အဲဝိဘကဝုကြီးကနဲ့ကမ္မဝုကဘာသစ္စာတော့အဲနှစ်ခုပဲရှိတော့တယ်ဟုတ်လားအဲကမ္မမာမဆွမ်းမြောက်ဘူးပြန်လိုက်တာသူနှစ်ခုတည်းရှိတော့တယ်ဓမ္မရည်တိကဖြစ်သွားပြီလူရည်လည်းမရှိတော့ဘူးမဟုတ်ဘူးလားပြည့်တဲ့နွားရောရှိသေးလားရှိတော့ပါအဲ့ဒီလူရောရှိသေးလားရှိပါဘူးပြောဘာဖြစ်သွားလဲဒုက္ခတစ္ဆာဖြစ်သွားဘာဖြစ်သွားတော့ဘယ်တစ္ဆာနဲ့ရှိရလဲတစ္ဆာနဲ့ရှိတဲ့အခါကျဒကမာကြီးတို့ရှိသေးလားရှိပါဘူးဗျာဘာတစ္ဆာဖြစ်သွားတော့ဘာဖြစ်သွားပါဗျာအဲခုံရတော့နရရှားသူမေယမနာပြေးသွားရတန်တရားကကမ္မတန်တရားသောတံကမ္မတန်တရားကိလေသာတန်တရားကိလေသာတန်တရားဝိပါကတန်တရားဝိပါကတန်တရားအဲ့လိုပြည့်လိုက်တာကမ္မတန်နဲ့ကံကအရေးပေါ်လိုက်တော့မျက်စိတွေနားတွေဖြစ်လာတယ်အရေးကျင်ပေါ်တာပါဈာပုံပုံခေါ်ရဲပုံခေါ်တော့ခိုင်းဖို့အဝါနဲ့ဆေးရတယ်မို့လားအဲဒီဆက်နဲ့ဆေးလိုက်တော့လည်းချက်ချင်းအရေးကြီးမပေါ်ဘူးလားပေါ်ပါတယ်အဲ့လိုအရေးပေါ်သွားတယ်ဟိုအဝါကြီးတဲ့မှာတဲ့ဒီလိုပဲကွန်ပျူတာကပဲလိုလိုမှမလဲလိုက်မှမလို့ဟိုတဲ့မှာအယုတ်တွေကတော့နွားတွေရောကိုယ်တွေရောဝတ်တွေရောပေါ်မတော်လားဟုတ်ပါဘူးအဲအဲ့ဒါပုံဖော်တာခေါ်တာဘာဖော်တော့ဟုတ်ပါဘူးပုံဖော်တာဘယ်လိုကဖော်လိုက်ကြလဲတန်ကပုံဖော်တာတန်ရည်ချင်းပေါ်ဘူးလားဟုတ်ပါဘူးဟိုဖလင်ထဲမှာလဲဟိုအရည်ကြီးတွေလုံနေဘူးလားဟုတ်ပါဘူးအဲ
လူလူတွေရောဘာတွေရောညာတွေရောစုပ်စုံနေအောင်မလုပ်ဘူးလားအဲ့ဒါဘာလားပေါ်လိုက်တာတော့သံဃာပုံပေါ်လိုက်တော့ပုံကြီးပေါ်အောင်သွားဘူးလားသင်တဲ့ဘသူလောက်တာတော့ကွန်ပျူတာကလှည့်လိုက်တာဘသူကလုပ်တယ်တော့ကွန်ပျူတာပါပဲအဲ့ဒါကြီးကမြင်တာကိုကွန်ပျူတာလှည့်တာကိုမြင်လေလားမြင်ပါဘူးအဲ့မမြင်ရင်မလှည့်တာမမြင်ဘူးဟုတ်တယ်မို့လားဒါကွန်ပျူတာလောက်တာဆိုတာသိတယ်ဆိုရင်ဒါလည်းတန်မြာလှည့်တာပဲမဟုတ်လားအဲ့အဲ့လိုအဲ့လိုသိလက်ရခါရဒီအရေးကြီးရင်ပေါ်ဘူးလားပေါ်ပါပါအဲ့ဒါတက်တာကြီးဖြစ်မှာဘူးလားဖြစ်ပါပါဒါနဲ့အဲ့ဒီတက်တာကြီးကလည်းအိဋ္ဌာကလာတဲ့ဟာကြီးဘာကလာတဲ့ဟာတော့ဖြစ်ပါပါဆက်အိဋ္ဌာကပုံဖောလာတယ်မဟုတ်လားလက်ရဟာအိဋ္ဌာမဟုတ်လားကွန်ပျူတာလောက်တာကမျက်စိတွေလောက်တာမဟုတ်လားဖြစ်ပါပါမျက်စိရဲ့အစွန်းတွေဘလို့စွန်းနေတော့ဖြစ်ပါပါငယ်ငယ်တက်တာလည်းဘလို့စွန်းတော့ဒီကြောင်းနဲ့အိမ်ကြီးကမှမင်းမလာဘယ်လိုနေတော့အာအိုက်လေအိုက်တဲ့မြူရနေလို့မဖြစ်တော့မဟုတ်လားအဲလျှက်စေအစွန်းနေတကံရောဟုတ်2003ရတော့နေမုံတိုင်းကြီးတဲ့တိုက်နေမယ်အဲ့ဒါအနိစ္စတကရောအုံးမှဒီသေးတဲ့အဲတွေ့ချက်ချားကြတယ်အကွာမုံတိုင်းကြီးတဲမုံတိုင်းနဲ့တိမုံလားအခုနာခဲ့သွားတဲ့အဲ့ဒီမုံတိုင်းနဲ့ရေမုံတိုင်းနဲ့အဲ့ဒီပါပါလာတာနေမုံတိုင်းနဲ့ခါတဲ့အဲ့ဒီအဘာကြီးပေါက်ပြီးတော့အဲ့ဒါကြီးကဘယ်တော့ဘာပဲလို့ပါသွားနေလို့အဲ့နိစ္စဒုက္ခဟုတ်တယ်မို့လားအဲ့ဒါအဲ့ဒါရောညောညောငါမဟုတ်ဘူးဟုတ်တယ်မို့လားမာခဲ့မှာလက်ခါငါလက်တာမဟုတ်ဘူးအမငါပါသွားတယ်ဟုတ်တယ်မလားငါမပါဘူးလို့ဆိုတော့ဒကာကြီးကကြောက်သေးလားအဲ့ဒါကမှငါမပါဘူးမဟုတ်ဘူးလားငါကငါတကယ်ငါဟုတ်ကြလားဘယ်သူတွေတော့ကိလေသာကိလေသာအဲငါဝိတ္တေကရောင်းတောင်းနေတာဒကာကြီးကနှမျိုးဖို့ရှိသေးလားကိုအဲ့အဲ့လိုဒီနာကဘယ်အကုန်လာတာဘာမှပြန်မဟုတ်ဘူးမဟုတ်ဘူးလားဓမ္မရကမှာနတ်ကံပတိအရောကံသောဇံဝိရဇံခေမံဝိရဇံခေမံအဲ့လိုလုပ်ပြရတယ်ဒီတော့မှခါရဲအေးသွားတယ်ဘုရားကမအေးဘူးလားအေးလားအေးပါဘူးအဲတော့မလို့ရှင်ဘုရားငါဝတ္တမဟုတ်ဘူးသူ့ဘွယ်ပေါ်လဲတဲ့ဟာဒီဟိုဘွယ်ပေါ်လဲကမရဝတ်သာဝတ်တယ်လည်းမနေဘူးအဲ့လားအဲ့ဒါဒီလူဆိုင်ပါတယ်ဘုရားကဘာလုပ်လဲတော့ဘုရုပေါ်မှာလေတော့အဲလူပေါ်မှာလေတဲ့ဆိုမှတက်လို့ရတယ်ငါရောလေပါလေဆိုတော့သေမှပဲသေတာတော့မဟုတ်ဘူးအကုန်ရုပ်တွေနဲ့အကုန်ပြုတ်ဘူးဘာမှမဖြစ်တော့မှာပဲရွတ်မှာမို့လားမှန်ပါပါအခုတော့ငါပေါ်ကလေသွားတာငါပါတာမဟုတ်ဘူးဆိုတော့အဲ့ဒီငါလေးတွေပြုတ်လိုက်ရင်ပြုတ်သွားတော့တာပဲမဟုတ်ဘူးလားမှန်ပါပါအဲလုံးမှာပေါ့ဒါကြရင်ငါကြီးပါပြောအောင်မယ်ဆိုတော့ဘယ်နည်းဘယ်ပြုတ်မုံလက်သာနေတယ်ငါမဟုတ်ဘူးလက်နာနေဘူးတော့အဲငါမဟုတ်တာငါအပေါ်မှာမိစ်ပင်နဲ့ငါမှမဟုတ်ဘူးမဟုတ်ဘူးလားအဲလိုမှတိတ်ခဲရင်ပြုတ်မသွားဘူးလားပြုတ်သွားလားအဲငါကြီးကသဘောတည်းရောက်နေတာဘယ်လိုရောက်နေလဲငါကြီးမရှိရင်သဘောတည်းရှိသေးလားမရှိပါဘူးအဲအဲ့လိုပါမျိုးအဲ့လိုပါမျိုးဟုတ်လားအဘုသင်္ညာပုဒ္ဒမန္နာသံဃာရောတိဘုံစုတိဟုတ်လားသံဃာကဘယ်လိုလွတ်မလို့လွတ်ပြပြောပါဗျာဆိုတော့ပြောပြတာမရှိတော့အဲ့တော့မှငါသံဃာကငါလဲတာမဟုတ်ဘူးဟုတ်လားငါကလူတိလူကောင်းကြီးပြောတာငါလည်းငါအပေါ်မှာမိတဲ့တဏှာဒိဋ္ဌိတွေကလဲနေတယ်မဟုတ်လားမှန်ပါဗျာတဏှာဒိဋ္ဌိတွေမရှိရင်ကလဲလို့ရသေးလားမှန်ပါဗျာတဏှာဒိဋ္ဌိကိုထုတ်ပြလိုက်ရင်ရှိသေးလားမှန်ပါဗျာကိုယ့်အကိုယ်ကျွဲဖက်နေလို့လားဝတ်ကြည့်တဲ့ကျွဲဖက်နေတာအဲ့ဒါကငွန့်ပြီးသေးမှာပဲမဟုတ်လားငွန့်ပြီးသေးမှာပူပြီးသေးမှာမဟုတ်လားဒါသေးတာဒါပဲရှိရပဲငွန့်ရင်လည်းဥသေးဥနဲ့သေးတာပဲငွန့်လည်းသေးတာပဲဒီတိုက်ရင်လည်းသေးတာပဲမလုံခံဘူးဝမ်းမောပြမတနိုင်ဘူးခေါင်းမမောနဲ့မောနိုင်တခါပါတော့မပြတ်ပြတ်ပါတော့မိညာကတ်နေရတယ်အဲဒီသ
ကဲ့သို့ရောင်းသို့သာသာသာ